တလားမှာအနည်းဆုံး၅ဝေးလောက်ဖြစ်ရတယ်တော်တော်ကြီးဟုတ်ကဲ့အာညစ်မိကြတယ်ငါကတော့ညစ်တယ်ညစ်လားညစ်တယ်ညစ်ရဟဲ့တီဘာလာသိုးတာဒီဆောင်လာတယ်ပေါ့ဟာလေပုံစားချက်နေလားညလေဟာလူဘလူပြောလိုက်တာလေမသိငါပဲတခုလိုမှနင်းစီလာကြတယ်ဟာလေမဟုတ်လို့လားတော်ပြားအဆုံငါပြန်လို့မဟဲ့ဟဲ့ငါစောင့်နေတာညလေစိတ်ကြီးတယ်စိတ်ညစ်လို့နင်းစီလာပါလေဆိုမှညငါ့ကိုစိတ်ညောင်ပူလုံးနေစိတ်ညစ်တယ်ညမဖြစ်လို့လားပတ်စံလို့လားငါဆုတာရှိရလေလူပေါ့ခါငါစကားပြောချင်တာဟာအနင်နာဟောမရဘူး။ညလေယုံပြီးရင်ကံမောင်းသွားမယ်။ဒါနဲ့လေငါပုံမှန်ငွေလေးရလို့တစ်ခုတော့ငါလှုပ်ချင်တယ်ဟာ။နင်ဒီမှာလှုပ်ချင်တာ။ငါဘာဆိုပြောမိမယ်လေ။ဒီမှာကြောက်လေမလှုပ်ချင်။မသိတော့ဘူးဟာ။ညလေမျိုးရိုးပဲသိ။အဆိုငါလှုပ်ပြန်သွားကြမယ်လေ။ညလေစူပုတ်နေရပဲမြမြုပ်နေသားမှာ။အဲ့ဒါလုတ်လေငါစောင့်နေမယ်နော်။ငါတားပြီနော်ဆို။ဟုတ်ပြီ။ညမလို့လည်းမထင်ရတာ။တကားစိတ်ထားတာ။ဒီမှာလေအထဲဝင်လာမှတော်လိုက်တာနဲ့ပွင့်သွားတာ။ဘာကိစ္စရှိလို့လဲ။ခွေးကညီမလေးဆိုမှရောက်မလာတာ။အဲကြောင့်ဆောင်းမှုခွင့်တောင်းပြီးလိုက်တာ။မဘိုးလို့ကျွန်တော်လာရဆိုတော့ညီမလေး။ကိုကြီးတာလိမ့်ပါလိုက်တော့။ကိုကြီးလည်းလုပ်ပြတော့ကြားပြီ။ခွေးရဲ့ညီမလေးမဘိုးလို့ကျွန်တော်လာရမဟုတ်ပါဘူး။ခွေးကိုတွေ့ကျွန်တော်လာခဲ့ရလေ။ဒီလောကကြီးရဲ့မှာဆွေမျိုးတော်တာဆိုလို့ကိုကြီးညီညီမလေးနှစ်ယောက်တည်းပဲရှိရဥစ္စာ။မလေးကကိုကြီးကိုတွေ့ချင်လို့လာတာပေါ့။အော်၊လာပြီတော့ဒီမှာ။ညီမလေးမဖိုးလေးစုထားတာ။ကိုကြီးလိုပါရှင်တုံးနော်။ညီမလေးပြန်တော့မယ်။ဘာတွေဖြစ်နေရလဲကွာဘာတွေဖြစ်နေရလဲကွာရွေးရပါလားဟုတ်တယ်ငါတို့မဟုတ်ပိတ်တယ်မရှိဘူးတော့မတွေ့တော့ဘူးကွာသူငါစီလာတော့မဟုတ်လို့ကျွန်တော်လာတယ်ပြောရတာနည်းလုံးသွားတယ်။မကြည့်ပါဘူး။အတော့သူဆူထားတဲ့မိုးလေးလာနေတော့။စိတ်မကောင်းလိုက်တော့ကွာ။မရတယ်။ယူရက်လေးပါပါတယ်ကွာ။သူစိတ်ဆိုးလက်ခဏပဲ။အဲ့ဒီလောက်မင်းနဲ့ဘာမှမဟုတ်တော့တယ်မင်း။နော်။မတော်လေ။ဒီကြားထဲမှာခုမှစင်ပြေဘူး။အစိုးရကောင်တွေအကောင်းကြီးရောက်လာပါစေလို့ပဲဆုတောင်းပါမယ်ရောက်လာမှာပါကွာအခုခုပဲကြည့်တယ်အခုလူမညာတော့လို့လားပထမခြေနဲ့ငါပဲတက်ပြီးပါပြီအဲ့ဒါငါတို့ရက်တက်လို့မရတော့ဘူးငါတို့ဆက်ပြီးတော့ကြိုးစားမယ်အဲ့တော့ငါတို့မှာအားရရှိနေမှာလို့လည်းဒီပါနော်အဲ့တော့စဉ်းကြီးဆရာတို့ခဏမေးထားလိုက်ငါတို့အကားကြီးပဲလေ့ကျင့်ကြမယ်ဘောင်းနေခေါ်လိုက်မယ်ဟယ်လိုဟုတ်ကဲ့ကျွန်တော်ထုတ်ပြန်ပါ
哦 ，OK OK， 我将我拉给王梅。 那时候，咱那晚你有多少票票吗？我。好的，明天开的比例，反正你啊，Facebook嘛，来到小镇你啊，说你啊，留言没弄得过，咋比赛去打？你不说，你还没弄得用，我马上拿。哎，不哩，我叫我妈你来台里啊，没丢丢，你走了多没呀？喏，要的。多没。啊，真多。 你路尼亚说了吧，那时候来抓嘛。好点呀，其实我搞比路没有。嗯，那时候嘞，你在朋友圈上，你也点来嘞，我哩实在票票没有，不想搞嘛。哎不，俺路俺路啊，不哩实在也没钱，别人都想不着，好点呢，得拉嘛，那时候俺为了票票也的，都多买一个。 你没见过，你没见过，俺路你得，你来，你来，你来。你来嘞，你俺你家那嘛比较，没人熬，俺老早我，比如说没人熬，我比较呢。俺差早，俺我苦多少钱，等我都没有，我得等到早。你没见过我，俺我多少钱，咱们讲。 好的，我这边告诉我们多少吧，要不要提前点联系的？对的，俺说来接俺妈呗，女友到出来了嘛。好的，没晓得呢，俺路还没有表白。嗯，阿来的，原来呢，等我离开过，红绿灯都不要表白嘛。 แกคลิโรทีนี้เมนูอารมณ์มาตายอ่ะเสียมาสักการณ์นั่นเองจบไปอะไรบาลีสุโรทีนี้ลาลูเมลูเชนลูเล่าเชนเป็นภาษาทูจาร์ตัวเมนูเดียวเชนสีดาวบาลูเชนเล่บาลูเอเลสุราวไม่บีโรมาเมนูลูเชนเล่าเวบีโรลาลูมาแล้วคู่ชายนิสาบีโรเดียวเชนสีดาวกูบาลูเชนเล่สุราวติชาเซนนาท่าเมนูอ๋อเดี๋ยวยังไงผมอ่ะลูเชน